မင်္ဂလာပါရှင်2023ခုနှစ်ဒီဇင်ဘာလ25ရက်နေ့ကနေ3ရက်နေ့ထိမူလေးဝသအခြေအနေခန့်မှန်းချက်တွေကိုတင်ပြပေးသွားပါမယ်အခုတစ်ပတ်အတွင်းထူးခြားချက်ကတော့လာမယ့်ရက်သက်သက်ပတ်မှာတတိယလင်္ကာနိုင်ငံတောင်ဘက်ပင်လယ်မှာဒီဇင်ဘာလ30 ကမန်ဂျာအရာ2024ခုနှစ်ဇန်နဝါရီလ3ရက်4ရက်နေ့ဒီမှာမုံတိုင်းငယ်အစင်ကိုရောက်ရှိလာပါက2024ခုနှစ်ဟာထူးခြားကြောင့်မုံတိုင်းနဲ့စတင်တဲ့နှစ်အဖြစ်မှတ်တမ်းဝင်နိုင်တာကိုစောင့်ကြည့်သွားရမှာဖြစ်ပါတယ်အခုတစ်ပတ်မှာလည်းဒီဇင်ဘာလ22 26နဲ့28ရက်ဒီမှာဦးနွေးတဲ့ပင်လယ်ရှင်ငွေတွေကြောင့်မြန်မာနိုင်ငံဘက်ကထိုက်ရိုက်ပြင်းထန်တဲ့မထိခိုက်နိုင်ပေမဲ့ဒေသတချို့မှာနေရာကွက်
ဒီနေ့ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းမှာတောင်ရှိတောင်လေးတွေတိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိအရှိတောင်လေးတွေတိုက်ခတ်နေနိုင်ပါတယ်။စောင်းမုတ်တုံချင်းတွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာညအပူချိန်တွေတိတိတသားအေးလာနိုင်ပါတယ်။မနက်ပိုင်းမှာချင်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်န
င်းလဲပင်တို့မှာတိမ်တင့်တင့်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေကတော့ချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးဖွဲတွေရွာနိုင်တာကလွဲလို့ကြံသေးတာတွေမှာတာယာနိုင်ပါတယ်။မြမပင်လဲပင်မှာရခိုင်ကမ်းရိုးတန်းဘက်မှာတောင်အရှိတောင်ဘက်ကလေဟာတနအီကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလှအသင့်တင့်ရှိနေပါတယ်။မြဝကျောမောမုတ်တမကွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအရှိတောင်ဘက်ကလေဟာတနအီကို15မိုင်ကနေ-10ခန့်အထိတိုက်ခတ်နိုင်ပြီးလှအသင့်တင့်ကနေလှိုင်းကြီးနိုင်ပါတယ်။ဒီဇင်ဘာလ26ရက်နေ့အတွက်ခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာတောင်အရှိတောင်လေတွေတိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိတောင်လေတွေတိုက်ခတ်နေနိုင်ပါတယ်။ဇောက်မုတ်တုံချီနီကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာညအပူချိန်တွေတိတိတသားအေးလာနိုင်ပါတယ်။မနက်ပိုင်းမှာချင်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမြူထူတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်ချီနီကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာတိမ်အထင်အရင်ဖြစ်ထွန်းနိုင်ပါတယ်။မိုးချီနီကတော့ချင်းပြည်နယ်၊စကိုင်းတိုင်းအောက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးဖွဲတွေရွာနိုင်တာကလွဲလို့ကြံဒေသတွေမှာတာယာနိုင်ပါတယ်။မြမပင်လယ်ပြင်မှာရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနအီကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အရင်ရှိနိုင်ပါတယ်။မြဝကျောမောမုံတမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာတော့အရှိတောင်ဘက်ကလေဟာတနအီကို15မိုင်ကနေ-10ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အရင်ကနေလှိုင်းကြီးနိုင်ပါတယ်။ဒီဇင်ဘာလ28ရက်နေ့အတွက်ခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာတောင်အရှိတောင်လေတွေတိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိတောင်လေတွေတိုက်ခတ်နေနိုင်ပါတယ်။ဇောက်မုတ်တုံချီနီကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာညအပူချိန်တွေဆက်လက်အေးလာနိုင်ပါတယ်။မနက်ပိုင်းမှာချင်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမြူထူတွေကျဆင်းနေပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာတိမ်အထင်အရင်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေကတော့ရခိုင်ပြည်နယ်တောင်ပိုင်းချင်းပြည်နယ်စကိုင်းတိုင်းအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးဖွဲတွေရွာနိုင်တာကလွဲလို့ကြံသေးတာတွေမှာတော့တာယာနိုင်ပါတယ်။မြမပင်လယ်ပြင်မှာရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနအီကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အရင်ရှိနေပါတယ်။မြဝကျောမောမုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာတော့အရှိတောင်ဘက်ကလေဟာတနအီကို15မိုင်ကနေ-10ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အရင်ကနေလှိုင်းကြီးနေပါတယ်။ဒီဇင်ဘာလ28ရက်နေ့အတွက်ခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာတောင်အရှိတောင်လေတွေတိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိတောင်လေတွေတိုက်ခတ်နေနိုင်ပါတယ်။ဇောက်မုတ်တုံချီနီကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာညအပူချိန်တွေဆက်လက်အေးလာနိုင်ပါတယ်။မနက်ပိုင်းမှာချင်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမြူထူတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာတိမ်အထင်အရင်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေကတော့ရခိုင်ပြည်နယ်တောင်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးဖွဲတွေရွာနိုင်တာကလွဲလို့ကြံသေးတာတွေမှာတာယာနိုင်ပါတယ်။မြမပင်လယ်ပြင်မှာရခိုင်ကမ်းရိုးတန်းဘက်မှာတောင်အရှိတောင်ဘက်ကလေဟာတနအီကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အရင်ရှိနိုင်ပါတယ်။မြဝကျောမောမုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာတော့အရှိတောင်ဘက်ကလေဟာတနအီကို15မိုင်ကနေ-10ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အရင်ကနေလှိုင်းကြီးနိုင်ပါတယ်။ဒီဇင်ဘာလ29ရက်နေ့အတွက်ခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအရှိတောင်လေတွေတိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိလေတွေတိုက်ခတ်နေနိုင်ပါတယ်။ဆောင်းမုတ်တုံချီနီကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာညအပူချိန်တွေဆက်လက်အေးလာနိုင်ပါတယ်။မနက်ပိုင်းမှာချင်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမြူထူတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်ချီနီမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာတိမ်အထင်အရင်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေကတော့တပြီလုံးမှာတာယာနိုင်ပါတယ်။
မြမပင်လေပြမှာရခိုင်ကမ်းရိုးတန်းဖက်မှာတောင်အနောက်တောင်ဘက်ကလေဟာတနအီကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအသင်တင်ရှိနေပါတယ်။မြဝကျောမော်မုတ်တမခွေးနဲ့တနင်္သာရီကမ်းရိုးတန်းဖက်မှာအရှိရှိတောင်ဘက်ကလေဟာတနအီကို15မိုင်ကနေမိုင်20ခန့်အထိတိုက်ခတ်နိုင်ပြီးလိုင်းအသင်တင်ကနေလိုင်းကြီးနိုင်ပါတယ်။ဒီဇင်ဘာလ30ရက်နေ့အတွက်ခန့်မှန်းချက်ကတော့မြမနိုင်ငံအထက်ပိုင်းနဲ့အလေပိုင်းမှာအရှိရှိတောင်လေတွေတိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိလေတွေတိုက်ခတ်နေနိုင်ပါတယ်။ဆောင်မုတ်တုံချီနီကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာညပူချိန်ကြီးဆက်လက်အေးလာနိုင်ပါတယ်။မနက်ပိုင်းမှာချင်းပြည်နယ်၊ကချင်းပြည်နယ်၊စကိုင်းတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမြူထူတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထူထပ်နိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်အထင်တင်ဖြစ်ထွန်းနိုင်ပါတယ်။ထူးခြားချက်ကတော့သီရိလင်္ကာနိုင်ငံတောင်ဖက်ပင်လယ်မှာလေပွေလိုင်းတစ်ခုအစပျိုးဖြစ်ပေါ်လာနိုင်ပါတယ်။လက်ရှိခန့်မှန်းချက်အနောက်ဘက်ကမ်းခြေမှာ2024ခုနှစ်ဇန်နဝါရီလ3ရက်4ရက်နေ့ဒီမှာမုန်တိုင်းငယ်အဆင့်ကိုရောက်ရှိနိုင်ခြေရှိတယ်လို့သုံးသပ်ထားပါတယ်။မိုးအခြေအနေကတော့တနင်္သာရီတိုင်းမှာမိုးဖွဲ့အနည်းငယ်ရွာနိုင်တာကလွဲလို့ကြံ့တိပြီလုံးမှာသာယာနိုင်ပါတယ်။မြမပင်လေပြင်းမှာရခိုင်ကမ်းရိုးတန်းဖက်မှာတောင်နောက်တောင်ဘက်ကလေဟာတနင်္သာရီ9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအသင်တင်ရှိနိုင်ပါတယ်။မြဝကျောမော်မုတ်တမခွေးနဲ့တနင်္သာရီကမ်းရိုးတန်းဖက်မှာတော့အရှိရှိတောင်ဘက်ကလေဟာတနင်္သာရီ15မိုင်ကနေမိုင်20ခန့်ထိတိုက်ခတ်နိုင်ပြီးလိုင်းအသင်တင်ကနေလိုင်းကြီးနိုင်ပါတယ်။ဒီဇင်ဘာလ31ရက်နေ့အတွက်ခံမှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအရှိရှိတောင်လေတွေတိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိလေတွေတိုက်ခတ်နေနိုင်ပါတယ်။ဆောင်းမုတ်တုံချီနီကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာညအပူချိန်ကြီးဆက်လက်အေးလာနိုင်ပါတယ်။မနက်ပိုင်းမှာချင်းပြည်နယ်၊ကချင်းပြည်နယ်၊စကိုင်းတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမြူထူတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထူထပ်နိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်အထင်တင်ဖြစ်ထွန်းနိုင်ပါတယ်။ထူးခြားချက်ကတော့သီရိလင်္ကာနိုင်ငံတောင်ဘက်ပင်လယ်မှာလေပွေလိုင်းတစ်ခုအစပျိုးဖြစ်ပေါ်လာနိုင်ပါတယ်။လက်ရှိခံမှန်းချက်တွေအရ2024ခုနှစ်ဇန်နဝါရီလ3ရက်နေ့နဲ့4ရက်နေ့တွေမှာမုန်တိုင်းငယ်အဆင့်ကိုရောက်ရှိလာပါက2024ခုနှစ်ဟာထူးထူးခြားခြားမုန်တိုင်းနဲ့စတင်တဲ့နှစ်ဖြစ်နေမှတ်တမ်းဝင်နိုင်တယ်လို့သုံးသပ်ရပါတယ်။မိုးအခြေအနေကတော့တနင်္သာရီတိုင်းမှာမိုးဖွဲ့အနည်းငယ်ရွာနိုင်တာကလွဲလို့ကြံ့တိပြီလုံးမှာသာယာနိုင်ပါတယ်။မြမပင်လယ်မြမရခိုင်ကမ်းရိုးတန်းဘက်မှာတောင်အနောက်တောင်ဘက်ကလေဟာတနင်္သာရီကို9မိုင်ကနေ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအသင်တင်ရှိနေပါတယ်။မြဝကျောမော်မုတ်တမခွေးနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအရှိအရှိတောင်ဘက်ကလေဟာတနင်္သာရီကို15မိုင်ကနေမိုင်20ခန့်အထိတိုက်ခတ်နိုင်ပြီးလိုင်းအသင်တင်ကနေလိုင်းကြီးနိုင်ပါတယ်။မြန်မာပြည်သူတရက်လုံးရှီမန်းချက်တီအောင်မြင်ပြေွားတဲ့2024ခုနှစ်နှစ်သက်ကိုရောက်ရှိနိုင်ကြပါစေကြောင်းလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကနှစ်သက်စုမုံကောင်တောင်းရင်ရသက်တပတ်မူလေးဝသအခြေအနေတွေကိုထုတ်ပြန်ထားပါတယ်ရှင်။